ပက်ထရန်ကဦးစီးပြီးနမကြီးကာတွန်းဆရာအယောက်40ပါဝင်တဲ့ပွင့်လင်းပါစေဘဏ္ဍာငွေချမ်းသာကျွဲဝပြည်သူ့ဘဝလို့အမည်ပေးထားတဲ့ကာတွန်းပြပွဲကိုဩဂတ်လ17ရက်နေ့ကရန်ကုန်မြို့ပြည်လမ်းမှာရှိတဲ့ Jackson Center မှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီပြပွဲနဲ့ပတ်သက်ပြီးစပက်ထရန်ကဆက်သွယ်ညှိနှိုင်းရေးမှူးမတ်တစ်သင်ဟန်ကအခုလိုပဲပြောပါရစေ။အမားတို့ကဒီဘတ်ဂျက်နဲ့ပတ်သက်ပြီးတော့ပေါ့နော်ဘတ်ဂျက်ကဟိုအမားတို့ပြည်သူတွေအကြောင်းမှာဘတ်ဂျက်ဆိုတဲ့အကြောင်းကတော်တော်လေးခက်ခဲတဲ့နန်းနေဆိုတော့ပြည်သူတွေသိမသိဘူးအဓိကအမားတို့ဖွဲ့စည်းရဒီဘတ်ဂျက်နဲ့ပတ်သက်ပြီးကိုင်းရင်းညစ်တာပေါ့နော်အဓိကအစိုးရရဲ့တာဝန်ခံမှုတွေမြင့်တက်လာအမားတို့ဖွဲ့စည်းရချိုးပန်းနေအဲ့အကြောင်းမို့အမားတို့ကစဉ်းစားလိုက်တာပေါ့ကာတွန်းပြပွဲလေးနဲ့ဆိုပြည်သူတွေများဘတ်ဂျက်ကိုပို့ပြီးတော့နားလည်လာမလားပေါ့ကိုင်းရင်းညစ်တာယူပို့ပြီးအာရုံစိုက်နိုင်မလားဆိုပြီးတော့တွေးတဲ့အတိုင်းကာတွန်းမို့လေးလုပ်ကြည့်ပါမလားအမားတို့အဖွဲ့စည်းမှာလုပ်နေတဲ့ကာတွန်းဆရာတယောက်လည်းရှိပါတယ်သူနာမည်ကလိုင်းလုံလို့ခေါ်တယ်ပေါ့နော်သူကတော့ဒီမြန်မာနိုင်ငံကာတွန်းဆရာအတင်းနဲ့မှာလည်းပါတယ်ဆိုတော့တော်တော်များများသူနဲ့ဟိုမိတ်ဆွေပေါင်းတင်နေလည်းဖြစ်နေတယ်ပြီးတော့အမားတို့ကိုယ်တိုင်လည်းအရင်တော့အဆက်အသွယ်ရှိရပေါ့နော်ဆရာတွေနဲ့အမားတို့ကကာတွန်းပြပွဲလေးခဏခဏလုပ်ဖြစ်တာဆိုတော့လေအဲ့လိုရင်းနှီးကြောင်းဝင်ပြီးသားလည်းဖြစ်နေတဲ့အတွက်ကြောင့်အမားတို့အဲ့လိုဒီနာမည်ကျော်တွေပေါ့နော်40ဆရာတွေ40ကိုခေါ်ပြီးတော့လုပ်ဖြစ်တာဒီကာတွန်းပြပွဲမှာပွင့်လင်းမြင့်တာမှုတည်ရစားတာအခွန်စီမံကိန်းတွေနဲ့ဘတ်ဂျက်ဆိုင်ရာအဆရှိတဲ့ကာတွန်းတွေကိုရေးဆွဲပြသထားပြီးဝင်ကြေးအခမဲ့နဲ့ကြည့်ရှုနိုင်တယ်လို့သိရပါတယ်ကာတွန်းပြပွဲမှာရေးဆွဲပြသထားတဲ့ကာတွန်းဆရာတအုပ်ဖြစ်တဲ့ကာတွန်းဟန်တာကလည်းအခုလိုပဲပြောပါရယ်ဘယ်လိုစိတ်ကူးရရှိတယ်ဆိုတော့ကျွန်တော်တို့ရနေတဲ့ဟိုတိုင်းပြည်အတွက်ရနေတဲ့ဖွန်လေးအဲ့ဒီဖွန်လေးကိုကျွန်တော်ပြန်သုံးတဲ့နေရာကျွန်တော်ဟိုပွင့်လင်းမြင့်တာမရှိဘူးလို့ကျွန်တော်ထင်တယ်ဗျာနောက်ပြီးတော့ဒီတိုင်းပြည်မှာရထားတဲ့ဖွန်ဘန်နာတွေနောက်ဒီတိုင်းပြည်ရဲ့ဝင်ငွေတွေကတည်ရသာတော်တော်များများကိုရောင်းပြီးတော့မှတိုင်းပြည်ဒီဆောက်ဖို့အတွက်ကိုကျွန်တော်တို့ဒီဝင်ငွေတရက်ထူတော်မှာအမေအခုကတိုင်းပြည်ရတယ်တော်တော်ဆုတ်ပြတ်နေပြီငွေဘယ်ဖို့တရားသာရရောင်းလို့ရတဲ့ငွေတွေကတော်တော်ကုန်နေတရားသာရလည်းထပ်ထွက်စရာမရှိဘူးရှိရင်လည်းနောက်နှစ်ပေါင်းဘယ်နှတန်းလဲမသိဘူးနော်အဲ့လိုမှထွက်မှာဆိုတော့ကျွန်တော်လူရင်းမြင့်နဲ့ကိုကိုကိုရောအားကိုးရလိမ့်မယ်အဲ့ဒါဒီလုပ်ငန်းသမားတွေကိုရောကျွန်တော်တို့ဒီအငွေကွန်ဆောင်နေခြင်းတွေပဲဆောင်နေခြင်းတွေကမျှတတဲ့ဝင်ငွေတွေပေါ့နော်အဲ့ဒီဝင်ငွေအခွန်ရမှလည်းတိုင်းပြည်ထူထောင်ရတယ်တိုင်းပြည်ချင်းတော့အခွန်ဆောင်နေခြင်းဒီကတုံးပြပွဲမှာပုံတူရုပ်ပြောင်ကယ်ရီကေချာရေးဆွဲမဲ့အစီအစဉ်လဲပါဝင်ပြီးဩဂတ်လ17ရက်နေ့နဲ့22ရက်နေ့တွေမှာပြသသွားမယ်လို့သိရပါဗျ။